Hello guys, welcome back to my YouTube channel. My name is B. So today I'm going to show you my nice skincare routine again. I know my video might be a little boring for you guys, and I'm so sorry about that. So, Jinika 通常တိုင်းမှာပြင်ဆင်ကောင်းတဲ့ပြီးရင် nice skincare routine လေးပေါ့နော် nice skincare routine ဆိုတော့ဒီအများကြီးပြောနေကြတိုင်းပဲ step တွေလည်းအများကြီးမဟုတ်ဘူးပြင်ဆင်ကောင်းတဲ့ video လေးတစ်ပုတ်ထဲကတစ်ပုတ်ပါပဲဘာလို့လဲဆိုတော့ပြီးမှ idea တွေလည်းအများကြီးမရှိဘူးပေါ့နော်အဲ့တော့ပြီးရဲ့ YouTube video လေးတွေကိုအရင်ကတည်းကပြမှုကောင်းတဲ့ video လေးတွေရောအဆင်ပြေတဲ့ video လေးတွေရောအများကြီးကြည့်လာပေးကြတဲ့သူတွေအကုန်လုံးကိုပြီးကကျေးဇူးအများကြီးတင်ပါတယ်အခုကတော့ထုံးစံအတိုင်းပဲမျက်နှာပေါ်တော့ဒီ make up လေးနည်းနည်းဖြတ်မယ်ပြီးရင်တော့မျက်နှာတင်တဲ့ skin care လုံးမှဒီတိုင်းပဲပေါ့နော် so make up လေးဖြတ်ပါမယ်အားလုံးပဲပြီးနေတူလိုက်ကြည့်ပြကြပါအဲ့တော့ဒီကဒီနေ့ပြောစရာ topic လေးလည်းရအောင်လို့ဒီစကားရင်းနဲ့ပြောပြနေနဲ့ make up လေးဖြတ်ပါမယ်ဒီဟာလေးပါဒါလေးကတော့ဒီ eye နဲ့ lip နဲ့အဓိကပေါ့နော်ဘာလို့လဲဆိုခါကြရထားပေါ်ရရင်ပြင်းတယ်တနေ့လုံးဘာမှထပ်မလုပ်တော့အဲ့မိကကျိုးထိုးထဲနေအောင်လုပ်ထားလိုက်တာအဲ့လိုမျိုးကြတော့ဒါလေးကစင်ပြေပေါ့နော်အဲ့ဒါလေးနဲ့ဖြတ်ပါမယ်အရင်ဆုံးကောင်းရင်ဖြည့်ပါမယ်ပြီးတော့လေဗီဒီယိုလေးတွေကိုလေရှေ့ရှေ့တင်ပေးပါဆိုတော့ပြောကြရလေဒီလေဗီဒီယိုလေးရှေ့ရှေ့တင်လို့ပေါ့နော်ဒါမှပြင်းနေကြမှာလဲစိုးရယ်ကိုယ့်အနေကိုကြည့်တော့ခါလေးကြရပြင်းတယ်လေအဲ့တော့ငါတို့ပြင်းတဲ့ဟာဆိုပြီးတော့သူများကိုချင်းစာတော့ဘောနော်ပြီးလဲအားကြောင့်ဗီဒီယိုတွေဆိုပြီးဖြတ်ဖြစ်တာကွာဒီလားအများကြီးရိုက်ထားပြီးတော့လေအဲ့ဆိုစပင်းလေးကိုနည်းနည်းလေးစီးလိုက်ပါမယ်အဲ့စပင်းလေးကိုဒီလိုလေးပဲစီးလိုက်ပါမယ်အောက်ကစပင်းလေးတော့တရားပဲထားလိုက်ပါဘာလို့လဲဆိုဒီကပိုင်းနည်းနည်းလေးပြည့်လာရကွာဒီလားမျက်နှာကိုလိုလုံးတိုင်းပိုတော့ပြည့်နေသေးတယ်ပြီးတနာတော့ပြီးလဲအသက်ကြီးလာလို့လည်းထူပါတယ်အေးနော်ကလစ်ပစ္စည်းလေးလည်းမဟုတ်တော့ဆိုလေဒီကတော့တော့အရင်ကစားရဆိုတော့ပဲကျလို့ပြပြဝဝလေးဖြစ်လာတယ်တဖြည်းဖြည်းနဲ့လေကဲဘေးကလေပြပြအောင်မပြည့်လာလည်းမပြောနဲ့ဒီနေ့ပြီးဟောပေါ်သွားစားရလေအမတ်တရလေးဖြစ်အောင်ဒီဗီဒီယိုထဲမှာပြီးပြောချင်တာကဘာလဲဆိုတော့ဒီနေ့ကစုံရက်ပါစုံဆိုတော့ဘီတို့ရမကားဆိုတော့ဒီနေ့ပြီး grand နဲ့ဘီတို့နာဟောပေါ်ဆိုင်မှာဟောပေါ်သွားစားရပါတော့ပြီးညမလေး3ဝင်းခွန်းနဲ့ပြီးတော့သွားစားကြတယ်ဟောပေါ်စားရဲဆိုလေဘေးကလေလုံးဝအန်ထွက်အောင်စားရဲမှာပေါ်စားပြီးတော့တခါရဲအဲ့လိုမျိုးလုံးဝကွာလုံးဝဒီလောက်ထိလုံးဝတစ်ချိန်လုံးတပြုတ်ဖြုံနေပြန်အန်ထွက်ချင်တာလေအဲ့လောက်ထိကိုစားရဲအဲ့ကြောင့်လေကိုခါလေးကြောင့်ဝါလာလည်းမပြောနဲ့ပေါ့နော်ကိုကလည်းအဲ့လောက်ထိစားရဲလို့တွေးပြီးတော့အခုနောက်ပိုင်းဆိုရင်နည်းနည်းလေးအစားအောင်တော်တော်လေးရှော့ရတယ်ပေါ့နော်မိတ်ကတော့မဟုတ်ချင်းပေါင်နာလေးပဲရိုက်လိုက်တာအရင်ရောလည်းမပြင်းတော့အိမ်နဲ့အရင်နီးရဆိုတော့ဒါမှလည်း grand နဲ့သွားရတာဆိုနည်းနည်းလေးပဲပေါ့နော်မျက်နှာလေးချီကောင်းလုံးလိုက်တာပါဒီအားလေရဝိုင်းလေးဖြစ်တယ်ဘလို့ခေါ်လဲမသိဘူးမလို့ဘဝမျက်နှာမှာစီနဲ့လူလိုက်တယ်လို့ခံစားရတယ်အားကြောင့်ကိုကြည့်ရပြပြဝဝကြီးဒါဖြစ်နေဒါမှတော့ဗီဒီယိုထဲမှာလေပုံမှန်ထပ်ပို့ပြီးသိရင်လည်းသိတယ်ကြည့်ရင်လည်းကြည့်ရပြီးပေါင်ကသိရပဲရှိတာပေါင်တရားကိုပြည့်သွားပြီးချိန်ကြည့်ရလေအဲ့လိုမျိုးဆိုဟိုလိုရောလည်းမဟုတ်တယ်ကိုဝိတ်ထိန်မယ်ပေါ့နော်အရင်ဝါလာတဲ့ခါမှကျတော့စဉ်းစားထားတယ်ဒါပေမဲ့တော့ဘေးကရက်က9ပေလေးရှိတယ်9ပေလေးရှိပြီးတော့ဒီပေါင်တရားဆိုအရင်ဟိုဝါရတော့မပါသေးဘူးပေါ့နော်ဒါပေမဲ့ဟိုပြီးဘွားတဲ့ရှောင်းမှာတစ်ခါမှဒီလိုမျိုးကြီးလေပေါင်တရားမဖြစ်ဘူးရဲ့ခါကျတော့ကိုအရင်ဝါနေတလားဆိုတော့မျက်နှာဆိုလည်းကိုလိုပြပြဖြစ်ဒါတော့ဒီကဘာ stress တွေအများလို့မျက်နှာပိုကျသွားတယ်အရင်ဆိုမျက်နှာပိုပြီးတော့ဖောင်းလာမှဆိုလည်းပြီးမြကွင်းနေတာညှို့ရလေအေးအိမ်မပြောအားကြောင့်လေအားကြောင့်နှလုံးတွေပါတော့ဖြတ်ပြီးတော့ဆိုရင်ဒီကတစ်ခုနဲ့ထပ်ပြီးတော့ဖြတ်ပါမယ်ထပ်ပြီးတော့ဒီကလေးပေါ့နော်ဒါလေးနဲ့ထပ်ပြီးတော့ဖြတ်ပါမယ်ပြီးမှ makeup remover ရအများကြီးပဲmakeup remover တော့မြန်ကုန်အောင်လုပ်လိုက်တော့ကြမှာကိုကမတော့ပြတော့ဆိုတေးကြတော့ပါဆိုလို့
ညနာတခါတည်းအင်ကြီးပါဆိုးရွှဲနေအောင်အိုင်ရလဲမှာမယ်နည်းနည်းလေးဆိုရင်လည်းဘယ်နေပါလဲရမှာခုနက7နဲ့တက်လိုက်တော့ဆိုလေချင်းရှိနေစိတ်ကချင်းနေရှိရအောင်7နဲ့တက်လိုက်တာဆို11နဲ့ပါမှာတော့ဆို11နဲ့ပါလဲပြပါမယ်အဲ့မှာကောင်းရန်နေ11နဲ့ပါဒါအိုက်လာပြီးတော့မှရှာလေးမှာမယ်ရှုပ်ပွားနေရပဲကွာနေကောရှမ်းကွာနေကောရှော့စတော့ပဲနေတာတော့ပါပါလေဟဲ့ဗီဒီယိုတိုင်းနေပြီမှာအခန်းထဲမှာဝင်နေတဲ့ချင်ကိုစိတ်ကရောက်နေရဲ့အဲ့ခံလို့ဆိုမှာအမတော့တကယ်လက်တွေ့မှာကြလို့မလုပ်ပါဘူးဒါဘာမှလောက်ရဖြစ်တာမဟုတ်မြတ်တာတကယ်လက်တွေ့မှာလည်းအဲ့လိုမလုပ်ပါဘူးအခုကဗီဒီယိုရိုက်တော့ရှောက်လုပ်ပြရပါဘောနော်တော်ကြလည်းလောက်ပြဆဲခံရမှာလားဆိုတဲ့ခုကတော့ဘာမှထူထူတော့မလုပ်ပါဘူးဒါလေးပြန်ပြီးစပင်းလေးပြန်ချလိုက်ပါမယ်စပင်းလေးโอเคစပင်းလေးပြန်ချလိုက်ပါမယ်နည်းနည်းရွှိုင်းလိုက်မယ်ပေါ့ကွယ်ဟိုရွှိုင်းဒီရွှိုင်းအခု KS style ကကြတော့ဗာလဲဆိုတော့ခေါင်းမ PS style မျိုးပေါ့နော်စပင်းပြန်တက်တော့မှဆိုလိုက်ဒီလိုမျိုးပဲစပင်းပြပြကက်ကက်ကြီးဆိုတော့သူမှမကြိုက်တော့ကျမဒီတားလေးကိုရှင်းနေတော့မှဖြစ်မယ်ပြောလို့နောက်မှမှန်ရှိရလေမှန်ရှိရဟာကိုပြရဒီထိုင်ကုန်နဲ့သွားထီတာကိုမင်းကပြုတ်ကြသွားမလေးဟဲ့ကွဲလို့ပြန်ဝဲရရင်တော့မလေးကျမရင်ချိုးပါပြီကဲမျက်မှန်လေးတော့နည်းနည်းထလိုက်အားလုံးဒီဗီဒီယိုလေးတွေကိုဆုံးဖြတ်ကြည့်ပြီးလို့ပြီးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ပြီးရင် YouTube channel လေးကိုလည်း subscribe လုပ်ထားပြီးလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ subscribe လုပ်ရသေးတဲ့သူလည်း subscribe လုပ်ထားပြီးလို့မမေ့ကြပါနဲ့အောင်ရှင်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုလေးမှာလည်းဆက်တွေ့ပါမယ်။အားလုံးပဲ good night ပါရှင်။